မင်္ဂလာပါရာသတို့လေ့လာသူများခင်ဗျာကျွန်တော်ဒီကနေ့ဧပြီလ20ရက်နေ့ဂျိုတို့ရရှိတဲ့တိုင်းတာချက်တွေရာသတို့တမိုင်းကျိုင်းဆိုင်ရာအထောက်အထားတွေနဲ့မြန်မာပြည်မှာဖြစ်လာနိုင်တဲ့ရာသတို့အခြေအနေများကိုဆက်လက်လေ့လာခန့်မှန်းတင်ပြမှာဖြစ်ပါတယ်ကျွန်တော်တို့ပြီးခဲ့တဲ့အပတ်ကတင်ပြခဲ့တဲ့အတိုင်းဘင်္ဂလားပင်လယ်ကတိုက်ခတ်တဲ့လေတွေကိုအပေါ်ပိုင်းလေအေးကဖိတဲ့အတွက်ကြောင့်မို့ဒီဆိုင်ဆင်းပြီးတော့မြန်မာနိုင်ငံအနှံ့အပြားမှာလေပြင်းတိုက်ခတ်မှုသတိထားကြပါလို့ကျွန်တော်တို့သတိပေးခဲ့ပါတယ်ဒီကနေ့ပြီးခဲ့တဲ့ရက်ပိုင်းအတွင်းမှာတာချီလိတ်ပြီးတော့ပဲခူးရိုးမကိုဝင်တိုက်တဲ့ဘင်္ဂလားပင်လယ်လေရဲ့ကွေ့ကြောင်းနဲ့အတူကျွန်တော်ကြီးပင်ဂျိုးပင်ကောက်မှာလေပြင်းတိုက်ခတ်မှုတွေကြုံရတာပြည်သက်များသိရှိပြီးဖြစ်ပါတယ်ထို့အတူပဲမကြာခင်မှာနှစ်စဉ်နှစ်တိုင်းတိုက်ခတ်နေကြစကိုင်းတိုင်းကဏီဘက်မှာလည်း AR မြေရိုးတွေဘက်မှာလည်းဆက်လက်ပြီးတော့လေပြင်းတိုက်ခတ်လာနိုင်တဲ့အနေအထားတွေရှိပါတယ်။ဘာကြောင့်တိုက်ခတ်တာလဲ။ဘယ်ကလေအေးစီးကြောင်းကကာတာလဲဆိုတာကျွန်တော်တို့တိုင်းတာခန့်မှန်းချက်ကြည့်ကြအောင်။ဒီကနေ့20ရက်နေ့တင်းလာနေ့မနေ့ပိုင်းမှာဆိုရင်ဘင်္ဂလားပင်လယ်အော်မှာရှိနေတဲ့လေဆိုင်ဝါယာဆက်လက်တည်ရှိနေပြီးတော့90%ကဘင်္ဂလားဒေ့ရှ်နိုင်ငံကိုဖြတ်သွားပြီးတော့ကျန်တဲ့90%ကဗမာပြည်အေရဝတီတိုင်းရန်ကုန်တိုင်းပဲခူးတိုင်းကိုဝင်ပြီးတော့မြောက်ဘက်ကိုကွေ့ပြီးတော့တက်သွားတာတွေ့ရပါတယ်ဒီအနေထားဆိုလို့ရှိရင်ဗမာပြည်အောက်ပိုင်းမှာဆက်လက်ပြီးတော့လေပြင်းတိုက်ခတ်နိုင်တဲ့အနေအထားရှိတယ်လို့ကျွန်တော်တို့သတိပေးတင်ပြပါတယ်ထို့အတူပဲဗမာပြည်မြောက်ဘက်ခြမ်းကဆင်းလာတဲ့လေအေးစီးကြောင်းကအောက်ဘက်ကတက်သွားတဲ့လေဘူးစီးကြောင်းကိုတားဆီးတဲ့အတွက်ကြောင့်မလို့မန္တလေးတိုင်းစကိုင်းတိုင်းမကွေးတိုင်းနေပြည်တော်တို့မှာလည်းဆက်လက်ပြီးတော့မြေဆိုင်လေရုတ်တရက်တိုက်ခတ်ပြီးတော့ပျက်စီးခြင်းတွေဖြစ်နိုင်တဲ့အနေအထားတွေရှိတယ်လို့ကြိုတင်သတိပေးပေးရတယ်ကျွန်တော်တို့ဘင်္ဂလားပင်လယ်ကထုတ်လုပ်တဲ့ရေငွေ့ထုတ်လုပ်မှုဟာဆက်လက်ပြီးတော့မြင့်မားနေပြီးတော့အဲ့ဒီရေငွေ့တွေကဘင်္ဂလားပင်လယ်ကလေစီးကြောင်းနဲ့အတူဗမာပြည်ကိုဆက်လက်ပြီးတော့ပို့ဆောင်နေတဲ့အတွက်ကြောင့်မလို့ဆိုထိုင်းစမြင့်မားပြီးတော့အပူချိန်ထိန်းတဲ့အတွက်ကြောင့်မလို့တာမာအပူချိန်ထက်ပူနေတယ်လို့ကျွန်တော်တို့ခံစားရမှာဖြစ်ပါတယ်အထူးသတိထားပါအထူးသဖြင့်ဒီရင်ငွေ့ဟာယောဂပိုးမွားပေါက်ဖွားမှုကိုမြင့်မားစေတဲ့အတွက်ကြောင့်မလို့ကျန်းမာရေးပြုဆိုင်ဖို့လိုပါတယ်ဒီကနေ့20ရက်နေ့တင်းလာနေ့မှာဆိုရင်ကချင်ပြည်နယ်အထက်ပိုင်းတစ်ခုလုံးစကိုင်းတိုင်းအထက်ပိုင်းတနင်္သာရီအောက်ပိုင်းတို့မှာမိုးဆက်လက်ပြီးတော့ရွာသွန်းနေတဲ့အနေအထားကိုကျွန်တော်တို့ခန့်မှန်းတွေ့ရှိရပါတယ်ဒီနေ့20ရက်နေ့ညရောက်တဲ့အခါမှာတော့ကျွန်တော်တို့ကချင်ပြည်နယ်မြောက်ဖျားမှာရေခဲမိုးဆက်လက်ပြီးတော့ရွာနေပါတယ်အဲ့ဒီရေခဲမိုးရဲ့အရှိန်နဲ့လေအေးကဗမာပြည်မန္တလေးအထိကိုဝင်လာတာတွေ့ရတဲ့အတွက်ကြောင့်မလို့တောင်ဘက်ကတက်သွားတဲ့လေပူကိုဒီဘက်ကဆင်းလာတဲ့လေအေးကြောင့်လို့စကိုင်းတိုင်းနဲ့အေရဝတီမြေရိုးမှာရုတ်တရက်မြေဆိုင်လေတိုက်ခတ်ခြင်းတွေကြုံရနိုင်ပါတယ်21ရက်နေ့အင်္ဂါနေ့မှာဆိုရင်ကချင်ပြည်နယ်အထက်ပိုင်းစကိုင်းတိုင်းအထက်ပိုင်းတို့မှာမိုးရွာသွန်းပြီးတော့အချို့နေရာတွေမှာမိုးတီးထန်ပြီးတော့ရေခဲမိုးတွေကျလာနိုင်ပါတယ်ထို့အတူတနင်္လာရီတိုင်းအောက်ဘက်မှာမိုးနည်းငယ်ကျနိုင်တဲ့အနေအထားရှိပါတယ်အခြားတိုင်းနဲ့ပြည်နယ်မှာတော့မိုးတိမ်ရိပ်တွေဖြစ်ပေါ်ပြီးတော့အထက်ဗမာပြည်ကတိုက်ခတ်လာတဲ့လေစီးကြောင့်မလို့တချို့နေရာတွေမှာရုတ်တရက်မိုးပွဲလေးတွေကျနိုင်ပြီးတော့လေပြင်းတိုက်ခတ်နိုင်ပါတယ်ထို့အတူမိုးကြိုးကိုလည်းသတိထားဖို့လိုပါတယ်လာမယ့်22ရက်နေ့ဗုဒ္ဓဟူးနေ့မှာတော့ကချင်ပြည်နယ်တစ်ခုလုံးကြီးပါစကိုင်းတိုင်းအထက်ပိုင်းမှာဆက်လက်ပြီးတော့တချို့နေရာတွေမှာမိုးတီးထန်နိုင်တဲ့အနေအထားရှိပြီးတော့ကျန်တဲ့တိုင်းနဲ့ပြည်နယ်တွေမှာတိမ်ရိပ်ဖိုးလွှမ်းနိုင်တဲ့အနေအထားရှိပါတယ်လာမယ့်23ရက်နေ့မှာတော့လေတိုက်ခတ်မှုကြောင့်မလို့မန္တလေးတိုင်းအထက်ပိုင်းစကိုင်းတိုင်းအထက်အထိကိုမိုးပွဲလေးတွေကျနိုင်ပြီးတော့ကချင်ပြည်နယ်လည်းမိုးပွားလေးတွေဆက်လက်ပြီးတော့ကျမှာဖြစ်ပါတယ်
လာမယ့်24ရက်နေ့တောက်ကြနေ့မှာတော့ကချင်ပြည်နယ်တစ်ခုလုံးစကိုင်းတိုင်းအထက်ပိုင်းကယားပြည်နယ်ကရင်ပြည်နယ်တို့မှာမိုးပွားလေးတွေဆက်လက်ပြီးတော့ကျဆင်းနိုင်တဲ့အနေအထားရှိပါတယ်လာမယ့်25ရက်မှာတော့ကရင်ပြည်နယ်မွန်ပြည်နယ်တနင်္သာရီတိုင်းရှမ်းပြည်နယ်ချင်းပြည်နယ်စကိုင်းတိုင်းအထက်ပိုင်းနဲ့အလယ်ပိုင်းကချင်ပြည်နယ်တို့မှာမိုးရွာနိုင်တဲ့အနေအထားရှိပါတယ်20ရက်နေ့တနင်္လာနေ့အပူချိန်ကတော့ AR မြစ်ရိုးတစ်လျှောက်မှာအပူချိန်မြင့်နေပြီးတော့မန္တလေးတိုင်းနဲ့မကွေးတိုင်းမှာအနည်းငယ်ပို့ပြီးတော့ပူပြင်းနိုင်တဲ့အနေအထားကိုတွေ့ရှိရပါတယ်။ခရမ်းလွန်ရောင်ကြီးကတော့ကျွန်တော်တို့ချင်းတောင်တန်းရှမ်းပြည်အနောက်ဘက်ချမ်းမှာခရမ်းလွန်ရောင်ကြီးအနည်းငယ်ကြောက်ရောက်နေပြီးတော့တရင်နိုင်တိုင်းမှာလည်းခရမ်းလွန်ရောင်ကြီးကြောက်ရောက်နိုင်တဲ့အနေအထားရှိပါတယ်။လာမယ့်21ရက်နေ့မှာလည်းထို့အတူပဲအပူချိန်ကမန္တလေးတိုင်းစကိုင်းတိုင်းမှာဆက်လက်ပြီးတော့မြင့်မားနိုင်တဲ့အနေအထားရှိပြီးတော့ခရမ်းလွန်ရောင်ကြီးကတော့အနည်းငယ်ပါသွားတာကျွန်တော်တို့ခန့်မှန်းတွေ့ရှိရပါတယ်23ရက်နေ့မှာလည်းအပူချိန်အနည်းငယ်ကျပဲဆိုပေမဲ့လည်း AR မျိုးတစ်လျှောက်မန္တလေးတိုင်းနဲ့မကွေးတိုင်းမှာရှိတဲ့ AR မျိုးမှာတော့အနည်းငယ်ပူပြင်းနေတာကျွန်တော်တို့ခန့်မှန်းတွေ့ရှိရပါတယ်24ရက်နေ့မှာလည်းမန္တလေးတိုင်းမကွေးတိုင်းရဲ့ AR မျိုးဝမ်းတစ်လျှောက်မှာဆက်လက်ပူပြင်းတာတွေ့ရပါတယ်ကျွန်တော်တို့ဒီကာလဟာထူးသတိထားရမယ့်ကာလဖြစ်တယ်လို့ပဲလက်ရှိပြောင်းလဲနေတဲ့အုပ်ချုပ်ရေးစနစ်အရာသတိပေးမှုဆက်သွယ်ရေးစနစ်တွေကိုကြိုတင်ပြင်ဆင်ထားကြပါလာမယ့်မေလဆိုလို့ရှိရင်ထူးထူးခြားခြားပြင်းထန်တဲ့မုန်တိုင်းတွေတိုက်ခတ်နိုင်တယ်လို့ပညာရှင်အများစုကခန့်မှန်းတယ်လို့ပဲချိန်နဲ့အများကျွန်တော်နဲ့ကိုယ်သက်ထိနိုင်တိုင်ပင်ပြီးတော့သတိပေးနေမှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်